โอเคอารมณ์ไม่มีล่ะมาเรามาနေဝင်ออกมาครับเนี่ยดีกว่าจะแชร์ลงไปตัวจินน่ะတော့ကျွန်တော် Microsoft Excel မှာ Excel ထဲမှာကျွန်တော် if function နဲ့အဲ့နဲ့ကိုတွဲတုံပြီးတော့ចောင်းသားတွေရဲ့ကျွန်တော်အောင်ရှုံးစည်းရင်းလေးကိုကျွန်တော်တွက်ပြခြင်းပါတယ်အဲ့ဆိုတော့ပထမအဦးဆုံးအနေနဲ့ကျွန်တော်ဒီ Excel file လေးကိုဖွင့်မယ်ဒီမှာတော့ဒီဇာတ်လေးကိုကျွန်တော်အရင်ဦးဆုံးဆွဲထားတယ်ဘာကြောင့်လဲဆိုတော့ဒီဇာတ်တွေကိုဆွဲနေဗီဒီယိုကလစ်မှာမိနစ်တွေကြာသွားမှာဖြစ်တဲ့အတွက်ကြောင့်ပါနော်ဒီဇာတ်ဆွဲတာတော့ကျွန်တော်ပထမအဦးဆုံးဗီဒီယိုမှာလည်းကျွန်တော်ပြထားပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီဗီဒီယိုမှာကြိုတင်ပြီးတော့ဆွဲထားတယ်ပေါ့နော်။အဲ့ဆိုတော့ကျွန်တော်ဒီမှာလည်းကျွန်တော်ရေးထားတယ်။ဒီမှာ if function နဲ့ကျွန်တော် and ကိုတွဲတုံပါပေါ့နော်။ if function နဲ့ and ဘာကြောင့်တွဲတုံတာလဲဆိုတော့ကျွန်တော်ဒီ and ကိုနောက်ထည့်ရတဲ့အကြောင်းအရာကျတော့ကျွန်တော်နောက်ဆုံးမှာကျွန်တော်တို့အဖြေလိုချင်တဲ့အခါမှာနောက်ဆုံးရဲ့အဖြေကကျွန်တော်တို့ကအောင်းနဲ့ရှုံးနဲ့လိုချင်တဲ့အတွက်ကြောင့်မို့စားတွေထည့်မှာပေါ့နော်။အောင်ရှုံးဆိုတဲ့စာအုပ်ထည့်မယ်အတွက်ကြောင့်မလို့ကျွန်တော်တို့ဒီ and ကိုတွဲတုံတာပါသုံးတဲ့ function ကတော့ if function ပေါ့နော်ဒီ if function ကိုကျွန်တော် and လေးနဲ့တွဲတုံလိုက်တဲ့အခါကျွန်တော်တို့နောက်ဆုံးလိုချင်တဲ့အဖြေပေါ့နော်လိုချင်တဲ့စာအုပ်ကျွန်တော်တို့ထည့်ချင်တဲ့အတွက်ကြောင့်မလို့ဒီ and လေးကိုထည့်တုံတာပေါ့နော်အဲဒါကြောင့်မလို့ပထမအဦးဆုံးအနေနဲ့ကျွန်တော်ဒီမှာတွက်ပြမယ်ဒီအမှတ်ကတော့ကျွန်တော်ဒီမှာဒီဘာသာတွေဆိုရင်မြန်မာအင်္ဂလိပ်သင်္ချာဓာတ်ရူပဘောကပေါ့နော်ဒီဟာတွေကိုကျွန်တော်တဘာသားကိုကျွန်တော်အမှတ်40နဲ့ဖြတ်မယ်40အောက်40မပြည့်လို့40အောက်ဆိုရင်ကျမှာပဲပေါ့နော်ဘယ်ဘာသာပဲဖြစ်ဖြစ်ကျမှာပဲဒါဆိုရင်လုံးလုံးကျသွားမယ်ပေါ့နော်အဲ့ဒီလိုပုံစံမျိုးနဲ့ကျွန်တော်တွက်ပြမှာပါအဲ့ဒီဆိုတော့ဒီ40နဲ့အမှတ်ဖြတ်မှာဆိုတော့ပေါ့နော်ဘယ်ဘာသားအနေနဲ့40နဲ့အမှတ်ဖြတ်မယ်40ကိုမပြည့်ဘူးဆိုရင်တော့ကျမှာပဲပေါ့နော်ပထမအဦးဆုံးကျွန်တော်ဖော်မြူလာရေးမယ်ပေါ့နော်ဖော်မြူလာရေးမယ်ဆိုရင်ကျွန်တော်အရင်ဗီဒီယိုမှာပြထားတဲ့အတိုင်းပဲပေါ့နော်ဖော်မြူလာရေးရင်ကျွန်တော် Excel ထဲမှာကျတော့ညီမချင်းကိုအရင်ရေးပြရပါတယ်ညီမချင်းကိုကျွန်တော်အရင်ရေးမယ်ညီမချင်းဟမ် sorry ညီမချင်းအာ if ဒီမှာကျွန်တော် if လို့ထည့်ပြီးသွားရင်ကျွန်တော်ဒီမှာကွင်းစာလေးခံမယ် and ကွင်းစာလေးပြန်ခံမယ်အဲ့ဒီကြာမှာကျွန်တော်ဒီမှာဒီမြန်မာနေကျွန်တော်စပြီးထည့်မယ်ပေါ့နော် C2 ကျွန်တော်ဒီမှာ keyboard ပေါ်အနေနဲ့ရိုက်ထည့်လို့ရတယ် data equal အမှတ်40ဖြတ်မှာဖြစ်တဲ့အတွက်ကြောင့်မလို့40 comma D2 40 comma E240 comma F2 40 comma G2 40 Okay ဒီညမှာじゃနောက်ဆုံးပေါ့နော်နောက်ဆုံးဒီညမှာထည့်မယ်ဆိုရင်ကျွန်တော်ကဒီမှာကွန်းစာလေးပိတ်ခင်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကွင်းစာပိတ်တာဒီမှာရှေ့ဆုံးမှာလဲကျွန်တော်တို့ကဒီ if ရဲ့ဒီရှေ့မှာကျွန်တော်တို့ကွင်းစာလေးခံခဲ့တယ်ဒါကြောင့်မလို့ဒီနောက်ကြတော့ကျွန်တော်တို့ကဒီမှာကွင်းစာလေးပိတ်မယ်ပေါ့နော်ဒီ if နဲ့ and နဲ့ပေါ့နော်ဒီကြားထဲမှာကျွန်တော်တို့ဒီမှာကွင်းစာလေးခံခဲ့တဲ့အတွက်ကြောင့်မလို့ဒီနောက်ဆုံးမှာကျွန်တော်တို့ကကွင်းစာလေးနဲ့ပြန်ပိတ်ပြီးတော့မှဒီမှာ comma လေးပြီးမယ်အဲ့ကြာမှာဒီနောက်မှာကျွန်တော်တို့ကပေါ်ခြင်းနဲ့စလုံးပေါ့နော်ဒီနောက်မှာကျွန်တော်တို့ပေါ်ခြင်းနဲ့စာကိုကျွန်တော်ဒီမှာကျွန်တော်ထည့်မှာအောင်ရှုံးလို့ထည့်မှာပေါ့နော်40ရဲ့အောက်မှာဆိုရင်တော့သူရှုံးမှာပေါ့နော်40ရဲ့အထက်ဆိုရင်အောင်ဆိုတဲ့ပုံစံမျိုးပေါ့ဒါကြောင့်ကျွန်တော်အောင်ရှုံးဆိုတဲ့စာရိုက်ထည့်မယ်အတွက်ကြောင့်မလို့ဒီ and ဆိုတာလေးကတွဲတုံလိုက်တာပါပေါ်ခြင်းလို့ပေါ့နော်နောက်ဆုံးမှာပေါ်ခြင်းလို့ကျွန်တော်ဒီ and ကိုထည့်လိုက်တာပါဒါကြောင့်ဒီမှာ comma ခံမယ်ဒီမှာ david sorry david ကိုအောင်ပေါ့နော်ဒီမှာကျတော့အောင်တော့မယ်တဲပဲကောမတဲပဲပြန်ပိတ်မယ်ရှုံးပေါ့ရှုံးဆိုရင်လည်းကျွန်တော်ဒီမှာတဲပဲလေးပြန်ပိတ်ပြီးတော့နောက်ဆုံးမှာကွင်းစာလေးပြန်ပိတ်မယ်နော်ကွင်းစာလေးပြန်ပိတ်မယ်ဒီမှာဆိုရင်ညီမြချင်း if ဒီမှာကွင်းစာလေး and ကွင်းစာမှာ c2 ပေါ့နော် c2 ကတော့ဒီမှာသူ့ရဲ့ column လို့ဆိုတော့ c2
โรลุဆိုရင်တော့ဒူပေါ့နော်ကော်လန်လို့ဆိုစီရိုးလို့ဆိုဒူစီဒူပေါ့နော်ဒီဒူအီဒူဒီမှာ F2 G2 H2 ပေါ့ဒီမှာเนาะအဲ့ကြောင့်မှကျွန်တော်တို့ပေါ်ခြင်းနဲ့စလုံးကိုနောက်ဆုံးမှကျွန်တော်ထည့်လိုက်တယ်ထည့်မယ်ဆိုရင်ဒီမှာဒီ H2 ရဲ့နောက်မှကျတော့ကျွန်တော်40ဒီမှာကွန်းစာလေးပိတ်ပြီးတော့ကျွန်တော်ကွန်းစာလေးပိတ်ပြီးဒီမှာကျွန်တော်အောက်ကကော်မာလေးခံပြီးတော့အပေါ်မှာဒဲဘဲကုန်းနဲ့ပိတ်ပြီးတော့ဒီနောက်ဆုံးမှာပေါ်ကျင်တဲ့ဒီစလုံးနှလုံးကိုကျွန်တော်တို့ရိုက်ထည့်ပြီးတော့မှနောက်ဆုံးမှာကွန်းစာလေးပိတ်ပြီးတော့အင်တာပေါ့နော်အင်တာခောက်လာရင်ဒီမှာရှုံလို့ပေါ်နေတယ်အောက်မှာအော်တိုဖေးနဲ့ဆွဲချမယ်ဒါဆိုရင်ဒီမှာရှုံတယ်ဘာကြောင့်ရှုံတာလဲဒီမှာ40မပြည့်ဘူး35ရတယ်ပါနေတယ်တခုပါနော်ကျွန်တော်ဖြတ်လိုက်တာ40ဟုတ်နော်40ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီမှာ35ဘာသာတစ်ခုကို40နဲ့ဖြတ်တဲ့အတွက်ကြောင့်မလို့40မပြည့်ရင်တော့ကြာမှာပဲသူကလေရှုံးမှာပေါ့နော်ဒီမှာ40နဲ့ဖြတ်ရဒီမှာ35ရှုံးတယ်ဒီမှာအောင်တယ်အားလုံးမှန်တယ်ဒီမှာရှုံးတယ်35ပါတယ်ဒီမှာအောင်တယ်ဒီမှာရှုံးတယ်ဒီမှာ30ပါလို့ဒီမှာလည်းရှုံးတယ်ဒီမှာ35ပါတယ်ဒီမှာအောင်တယ်အားလုံးဒီမှာအောင်တယ်ဒီမှာလည်းအောင်တယ်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီရလေးတွတ်တာကတော့ကျွန်တော် if function နဲ့ if function နဲ့ကျွန်တော် and ကိုတွဲပြီးတော့သုံးတဲ့နည်းလေးပါတော့ဒီအရာဒီနေရာမှာမဟုတ်ပါဘူးကြံတဲ့နေရာတွေလည်းဟိုကိုဟိုလုပ်ငန်းပိုင်းဆိုင်ရာပေါ့နော်ကိုယ့်ရဲ့ပုံစံမျိုးနဲ့ကိုယ့်ရဲ့အနေထားနဲ့ပေါ့နော်ကိုယ့်လုပ်ငန်းနဲ့ကိုက်ညီတဲ့နေရာလေးမှာအသုံးပြုလို့ရပါတယ်လို့နော်ဒါကြောင့်မလို့အခုမှစတင်လေ့လာနေတဲ့မိတ်ဆွေတွေအတွက်ပေါ့နော်ကျွန်တော်ရဲ့ဒီဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်အခုမှစတင်လေ့လာနေတဲ့မိတ်ဆွေတွေအတွက်ကိုအထောက်အကူဖြစ်လိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြည့်ရှုရတာအဆင်ပြေတယ်ဆိုရင်နောက်လာမယ့်သင်ခန်းစာဗီဒီယိုတွေလည်းကြည့်ရှုအားပေးကြပါဦး။နောက်ပြီးကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လေးမနှိပ်ရသေးဘူးဆိုရင် Subscribe လေးနှိပ်ပြီးတော့ကျွန်တော်အားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။အဲဆိုတော့မိတ်ဆွေတွေအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာပြီးလိုအပ်ဆန္ဒများပြည့်ဝကြပါစေခင်ဗျာ။နောက်ဗီဒီယိုကြမှာပြန်လည်ဆုံစည်းကြလို့ပြန်